ပြည်သူ့အသံပရိသတ်ကြီးမင်္ဂလာပါရှင်ဒီနေ့မှာဆိုရင်တော့ဂျန်ရှင်စတာအသီးသီးမှာကျင်းပပြုလုပ်ခဲ့တဲ့လက်ဗီရေနင်ရောအစီအစဉ်မှာကန်ဆမ်မီရီကိုကန်ထူးတဲ့ကန်ထူးရှင်တွေကိုစုချင်းမြင်တဲ့ပုံရိပ်တွေနဲ့ဂျန်ရှင်ဂစ်ကတ်တဲ့နဲ့မိတ်ဆက်တဲ့ပွဲခန်းမြင်ကွင်းတွေကိုရှိုက်ကူးတင်ဆက်ပေးမှာပဲဖြစ်ပါတယ်ရှင် ဂျန်ရှင်ရဲ့ဈေးဝယ်သူအားလုံးကိုလုံခြုံစိတ်ချလွတ်လပ်စွာဈေးဝယ်ယူနိုင်ရန်စစ်ခင်လေးစားရတဲ့သူတွေကိုမိမိတို့ရဲ့အစိတ်အတိုင်းကျရေးချယ်ပြီးတော့ဈေးဝယ်ယူနိုင်မယ့်အခွင့်အရေးအဖြစ်ဂျန်ရှင်ဂစ်ကတ်နဲ့စတင်မိတ်ဆက်ပေးခဲ့ပါတယ်ဂျန်ရှင်ဂစ်ကတ်စတင်မိတ်ဆက်တဲ့အထူးအစီအစဉ်အနေနဲ့အော်တိုဘာလ14ရက်နေ့ကနေနိုဝင်ဘာလ14ရက်နေ့အတွင်းဂျန်ရှင်ဂစ်က
ောက်တရာကိုငွေကျပ်3000ကနေ2000တန်မိုးအထိကန်ထိုးနိုင်မဲ့ဗလာမပါကန်ဆမ်းမဲတွေကိုလည်းပေးအပ်ပေးသွားမှာဖြစ်ပါတယ်ဒီနေ့ကျင်းပတာကကျွန်တော်တို့ဟို lovely raining draw ပေါ့เนาะကျွန်တော်နှစ်စဉ်နှစ်တိုင်းဒီ morning ဆိုရင်ဒီကျွန်တော်တို့ junction တွေမှာအားပေးတဲ့ customer တွေအားလုံးကိုကျွန်တော်တို့ lucky draw ပေါ့เนาะကျေးဇူးတော်များနဲ့ lucky draw တွေဖောက်ပေးပါတယ်ဒီနှစ်ကတော့ကျွန်တော်တို့ကစုကြီးအနေနဲ့ရတနာနှင်းစီကွန်ဒိုတိုက်ခန်းတခန်းရေတခြားစုမဲပေါင်း1000ကျော်ကိုကန်ဆယ်မဲထည့်သွင်းပြီးတော့အစီအစဉ်ပြုလုပ်ခဲ့ပါတယ်အဲ့ဒီအစီအစဉ်ကိုဒီနေ့မှာကျွန်တော်တို့စုဟိုဘယ်သူဘာပေါ့မလဲဆိုတာစုရွေးချယ်ပွဲနဲ့ကန်ထူးရှင်တွေကိုစုလက်ရောက်ပေးရပွဲလေးကျင်းပပြုလုပ်ပေးတာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့တခြားအစီအစဉ်တွေကဒီနေ့ကကျွန်တော်တို့junction gift card ပေါ့ junction gift card ကိုကျွန်တော်တို့ launch တရားဝင် launch လုပ်တာပေါ့เนาะ launch လုပ်တော့ gift card ကိုလည်းကျွန်တော်တို့ဒီနေ့ကနေပြီးတော့တစ်လအတွင်းကိုဝယ်တဲ့လူတွေ admin fee ကင်းလို့ခွင့်နဲ့အဲ့လာပထမဆုံးဝယ်တဲ့အယောက်တရာကိုလည်းကျွန်တော်တို့က instant lucky draw တွေထည့်သွင်းစီစဉ်ပေးထားပါတယ်ခင်ဗျာဟုတ် gift card ကအနည်းဆုံးကျွန်တော်တို့1000မိုးစပြီးတော့ဝယ်ပြီးတော့ကျွန်တော်မိတ်ဆွေတငယ်ချင်းတွေဆရာသမားတွေလက်ဆောင်ပေးတာဖြစ်ကရော့တာဖြစ်ပြုလုပ်လို့ရပါတယ်။နောက်ပြီးဒီ gift card က junction center အလုံးမှာပြန်ပြီးတော့ဝယ်ပြီးတော့သုံးလို့ရပါတယ်ခင်ဗျ။နောက်ဒီ gift card နဲ့ကျွန်တော်တို့ junction member card အနေနဲ့လည်း join လုပ်ပြီးတော့ member card အနေနဲ့လည်းကင်ဆောင်လို့ရပါတယ်ခင်ဗျ။ဟုတ်ကျွန်တော်တို့ junction center ကိုအများနဲ့အစင်မပြဲအမြဲမပြတ်အားပေးနေတဲ့ customer တွေရောလာရောက်လည်ပတ်တဲ့ customer တွေရော customer အစ်စ်တွေရောကျွန်တော်တို့အများနဲ့ကြိုဆိုပါတယ်လို့ကျွန်တော်တို့လာရောက်အားပေးတဲ့အတွက်ကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်။ဒီနေ့အခုမှလာကြတဲ့ဖိတ်ထားတဲ့ကန်ထူးရှင်တွေလည်းစုကြီးတွေပေါက်ကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်အော်တိုဘာလ14ရက်နေ့မှာကျင်းပပြုလုပ်တဲ့ Lovely Raining Lucky Draw စုချီမင်းရဲ့အစီအစဉ်မှာဆိုရင်ရွေးချယ်ထားတဲ့ကန်ထူးရှင်အယောက်1000အတွင်းကနေပထမစုအဖြစ်7600တန်မိုးရှိတဲ့ရတနာနှင်းစီကွန်ဒိုတိုက်ခန်းတစ်ခန်းဒုတိယစုအဖြစ်7100တန်မိုးရှိတဲ့ Junction Gift Card နဲ့တတိယစုအဖြစ်7350တန်မိုးရှိတဲ့ Junction Gift Card တို့ပါဝင်ပြီးတော့အခြားစုဝယ်ပေါင်းများစွာကိုလည်းအမှုပညာရှင်တွေကထပ်မံမဲ၌ရွေးချယ်ပြီးတော့ကန်ထူးသူများကိုလည်းစုများချင်းမြင့်ပေးအပ်ပေးသွားမှာဖြစ်ပါတယ်။ကဲဆယ်ရုံးမြောက်ကန်ထူးရှင်ရဲ့အမိကတော့ Tilling အောင်ဖြစ်ပါရဲ့ရှင်။ Phone number 09421026716ဖြစ်ပါရဲ့ရှင်။ကျန်းရှင်းစင်တာထဲမှာတနေရာထဲမှာအစုံရတဲ့အတွက်ကြောင့်မလို့အပတ်တိုင်းလည်းဝယ်ဖြစ်ပါတယ်။အမြဲတမ်းပတ်တိုင်းဝယ်ပါလို့များများဝင်များများပောက်ပါတယ်လို့ဒီနေ့ပွဲမှာတော့ပွဲကိုလာရောက်တဲ့ဧည့်သည်တော်တွေကိုတည်တည်ချင်းများနဲ့ဖျော်ဖြေခဲ့ပြီးတော့ဂိမ်းကစားနိုင်မဲ့နေရာတွေကိုလည်းထားရှိပေးထားပါတယ်ဒီနေ့ပွဲမှာတော့အခြားစိတ်ဝင်စားစရာအစီအစဉ်နဲ့အော်တိုဝါလာ14ရက်နေ့လေး17နှစ်ကနေည7နှစ်အထိအစီအစဉ်တိုင်းဆွာကျင်းပမှာဖြစ်ပါတယ်